မိတ်ဆွေဖယားတခင်ကိုဘယ်အရာနဲ့တင်ဆွဲဆောင်မလဲဖယားရဲ့နှလုံးသားကိုကျဉ်းနေစေတော့အရာကဘယ်အရာလဲကျွန်တော်ရှင်လုကအခန်းကြီး30အပိုင်းငယ်38ကနေ40မှာကျွန်တော်တို့မာရိနဲ့မာသအကြောင်းကိုကျွန်တော်တို့တွေ့ရတယ်ယေရှုကမာသနဲ့မာရိတို့အိမ်မှာလာတဲ့အခါမှာမာရိနဲ့မာသကနှစ်ယောက်စလုံးကယေရှုကိုကြိုးဆိုကြတာဖြစ်တယ်ကြိုးဆိုကြတဲ့ပုံကမတူအကြီးဖြစ်တဲ့မာသကယေရှုကိုလှုပ်ကြွေးခြင်းအမှုမှာအမတန်မှနော်သူကစိတ်လှုပ်ရှားတယ်ဘာအတွက်လဲဆိုရင်သူ့အိမ်မှာလာတဲ့ဧည့်သည်ကိုအကောင်းဆုံးအထူးသဖြင့်ယေရှုဟာတမန်သူမဟုတ်ဘူးသူတို့ယုံကြည်တဲ့နော်တကယ်ပဲသူတို့လေးစားရတဲ့ဖခင်ဖြစ်တယ်အဲ့ဒါကြောင့်မို့အကောင်းဆုံးယေရှုလာတဲ့အချိန်မှာအကောင်းဆုံးသူ့အိမ်မှာအခမ်းပေးချင်တာဖြစ်တဲ့အတွက်ကြောင့်မို့မာသကလှုပ်ကြွေးခြင်းအမှုမှာသူကစိတ်ပူပန်နေတယ်လှုပ်ကြွေးခြင်းအမှုမှာသူကအလုံးရှုံနေတယ်ဒီလိုနဲ့ယေရှုကိုကြိုးဆိုတာဖြစ်တယ်မာရိကဘလို့ကြိုးဆိုတယ်လဲယေရှုကိုသူ့အမလိုအရန်အလုံးရှုပ်ပြီးမှ busy ပြီးမှသူကြိုးဆိုတာမဟုတ်ဘဲနဲ့သူကျတော့ဘာမှမလုပ်ဘဲနဲ့ယေရှုရဲ့ခြေတော်ရင်းမှာထိုင်ပြီးမှယေရှုရဲ့စကားကိုနားထောင်နေတာဖြစ်တယ်ကြာလာတဲ့အခါမှာမာသကယေရှုကိုတွားပြီးမှတိုင်ပြောတယ်တခင်အဲ့လိုပဲကြီးနေမလားဒါလောက်ကျမဒါလောက်အလုံးရှုံနေတာကျမညီမကိုကူညီဖို့အတွက်ပြောပါလို့ပြောတယ်အဲ့ဒီခါမှာယေရှုကအော်နင့်ညီမနင့်အမကိုတစ်ချက်လောက်တွားကူညီလိုက်အောင်ဆိုပြီးမှမာရိကိုအဲ့လိုမပြောမာသကိုဘယ်လိုပြောတယ်လဲဆိုရင်မာသတင်းသည်များစွာသောအမှုတို့၌စိုးရိမ်နှောက်ယှက်ခြင်းကိုခံရ၏များစွာသောအမှုတွေမှာစိုးရိမ်နေနှောက်ယှက်ခြင်းခံရတာ။ဘာကြောင့်လဲဆိုရင်စိတ်ပူနေတဲ့အတွက်ကြောင့်မို့ကျွန်တော်တို့လောကမှာအသက်ရှင်တဲ့အခါမှာလဲကျွန်တော်တို့ကအဲ့လိုပဲစိတ်ပူတတ်တာဖြစ်တယ်။ကျွန်တော်တို့ရဲ့စာဝတ်နေရေးအတွက်ကျွန်တော်တို့ရဲ့ကျန်းမာရေးအတွက်ကျွန်တော်တို့ရဲ့သားသမီးတွေအတွက်ကျွန်တော်တို့အနာဂတ်အတွက်ကျွန်တော်တို့ရဲ့အမှုကိစ္စအဝဝတွေအတွက်ကျမတို့အရန်စိတ်ပူတတ်တယ်တခါတလေမှာစိတ်ပူစရာမလိုတဲ့အရာတွေကိုလည်းကျမတို့ကစိတ်ပူပြီးပိုးပြီးမှကိုယ်ပဲဒုက္ခရောက်တာတကယ်တော့စိတ်ပူလို့ရှိရင်လည်းထူးထူးခြားခြားဖြစ်လာမှာတော့မဟုတ်ပေမဲ့ကျမတို့လူဆိုတဲ့အခါမှာအမြဲတမ်းစိုးရိမ်တတ်တာဖြစ်တယ်တစုံတစ်ခုဖြစ်လာဖို့အတွက်အိုးအဲ့လိုများဖြစ်လာတော့မလားတခါတလေမှာမလုံတဲ့အရာတွေကိုလည်းကြိုတင်ပြီးမှကျမတို့အများကြီးပြင်ဆင်ထားတယ်နော်ကြောက်တဲ့အတွက်ကြောင့်မို့မလုံမိတဲ့အရာတွေလည်းမလုံတဲ့အရာတွေလည်းကျမတို့တခါတလေမှာကျမတို့လုံမိတယ်မပြောတဲ့အရာတွေကိုလည်းကျမတို့ပြောမိတယ်ဘာကြောင့်လဲဆိုရင်စိတ်ပူတဲ့အတွက်ကြောင့်မို့စိတ်ပူတဲ့အရာကနောက်ဆက်ခြင်းခံရတာဖြစ်တယ်တဲ့ဒါကြောင့်မို့နှုတ်ကပတ်တော်ကမစိုးရိမ်နဲ့လို့ကျမတို့ကိုနေ့ရဲ့အစဉ်တိုင်းအတွက်ကျမတို့ကိုဂတိပေးထားတယ်။ထို့ဖခင်ရဲ့ဂတိတော်ကိုကျမတို့ကထို့ဖခင်ရဲ့စကားတော်ကိုစိတ်ချတတ်မယ်ဆိုရင်ကျမတို့မစိုးရိမ်ဘူးဖြစ်တယ်။နော်ကျမတို့အမေရိကမှာဆိုရင်အိမ်ဝယ်တဲ့အချိန်မှာနော်ကားတွေဝယ်တဲ့အချိန်မှာဖိမက်နေအများကြီးပါ။လာကုန်တာနဲ့အလုံးလုံးမလုံးလို့ဖေးမဲ့တွေကပေးရမယ်မဟုတ်ရင်ဘဏ်ကလာတင်သွားမယ်နော်ကားကုမ္ပဏီကလာတင်သွားမယ်ပြီးလို့ရှိရင်အဲ့ဒီကြားထဲမှာ insurance တွေကအများကြီးယူရတဲ့အခါမှာများစွာတော့ payment တွေကိုကျွန်တော်တို့ပေးရတဲ့အခါမှာတခါတလေအဲ့ဒီအရာတွေကကျွန်တော်တို့အတွက်ဝင်ဖြစ်တတ်တယ်ဖခင်ရဲ့နောက်ကိုလိုက်ဖို့အတွက်တောင်မှကျွန်တော်တို့နောက်မှနော်ဖျားသခင်ဘလောက်ခိုင်းကျမတို့ဒါတွေကိုအရင်ဖြေရှင်းရမယ်ငါမလုပ်ရင်ဘယ်ရမလဲဆိုပြီးမှစိတ်ပူပင်ပြီးမှကျမတို့ကအမြဲတမ်းကျမတို့ကစူးစမ်းဖို့အတွက်ကျမတို့ဆုံးဖြတ်တယ်ဟောအလုံးမလုပ်ရတာမဟုတ်ဘူးဒါပေမဲ့ကျမတို့ရဲ့အထဲမှာဖျားရဲ့အထဲမှာအနားယူတတ်ဖို့အတွက်လိုတာဖြစ်တယ်မာရိကတော့နော်ဘာလို့လဲယေရှုရဲ့ထံတော်မှာနေပြီးမှယေရှုရဲ့စကားအသံကိုနားထောင်တယ်ယေရှုပြောတဲ့အရာကိုအာယုံစိုက်နေတယ်ဆိုဒီကြားထဲမှာရှုပ်ရှက်ခတ်နေတဲ့ဒီလိုကြားထဲမှာကျမတို့ဘာအာယုံစိုက်တတ်ဖို့အတွက်လိုလဲဖခင်ရဲ့အတန်တော်ကိုအာယုံစိုက်တတ်ဖို့အတွက်လိုတာဖြစ်တယ်ဖခင်စကားကိုနားထောင်ဖို့အတွက်ကျမတို့ရွေးချယ်ဖို့အတွက်လိုတယ်နှုတ်ကပတ်တော်နဲ့ကျမတို့အသက်တာကိုတည်ဆောက်ဖို့အတွက်လိုတယ်ဖခင်တခင်ပြောတဲ့အရာတွေကကျမတို့အတွက်ဖြစ်တယ်ဆိုပြီးခံယူပြီးဖခင်ရဲ့စကားထဲမှာအသက်ရှင်နေဆိုရင်ကျမတို့ကစိတ်ပူပန်ခြင်းထဲမှာကျမတို့မသွားရအောင်ဖြစ်တယ်ဖခင်တခင်တင့်ကိုဘာလုပ်ခိုင်းတယ်လဲဖခင်တခင်တင့်ကိုဘယ်နေရာသွားခိုင်းတယ်လဲဖ
ဖယားတခင်တာဝန်ယူမှာဖြစ်တယ်ဖယားတခင်တင့်ကိုဒီကာလမှာဘလို့ဖြစ်စေခြင်းတယ်လဲဘာတွေကိုလုတ်ခိုင်းတယ်လဲအဲ့ဒီဖယားရဲ့အတန်တော်ကိုအာယုံစိုက်တဲ့သူတွေအတွက်အခက်ခဲဆိုတာရှိပေမဲ့အဲ့ဒီအခက်ခဲတွေကိုဖယားတခင်တာဝန်ယူပေးမယ်ဖယားရဲ့စကားတော်မှာငြိမ်သက်ခြင်းရှိတယ်ဖယားရဲ့အတန်တော်မှာတာဝန်ယူခြင်းတွေရှိတယ်ကျမတို့အတွက်ထောက်ပံ့ခြင်းတွေရှိတယ်ကျမတို့အတွက်အတတော်လမ်းပြခြင်းတွေရှိတယ်ဖယားရဲ့အတန်တော်မှာကျမတို့အကောင်းဆုံးအရာတွေဖယားတခင်ပြင်ဆင်ပေးထားတာဖြစ်တယ်အလုံးအထက်ဘာကပိုအရေးကြီးဆုံးလဲဆိုရင်ဖယားရဲ့အထဲမှာအနားယူခြင်းကတာ၍အရေးကြီးဆုံးဖြစ်တယ်အလုတ်ကိုနည်းနည်းလုပ်ပြီးဖယားတခင်နဲ့များများအချိန်ယူဖို့ဖြစ်တယ်အာမင်ဖယားသခင်နဲ့များများအချိန်ယူတဲ့အခါမှာဖယားရဲ့စကားအတန်တော်ကမိတ်ဆွေဘဝအတ္တအတွက်အရာခတ်သိမ်းဖြစ်စေတယ်အောင်မြင်ခြင်းကလည်းအဲ့ဒီနေရာမှာပဲယေရှုပြောတဲ့စကားတစ်ခုမှကျမ်းမာခြင်းပါတယ်ယေရှုပြောတဲ့စကားတစ်ခုမှနော်ဖီတာကိုရေနဲ့ရာကိုရွှေ့ငါးတွေကိုအုပ်ဆန်းများဆိုတော့ငါးတွေကိုအုပ်ဆန်းတာငါများဆိုတော့ငါးတွေကိုရတာကဘာအဖြစ်လဲပြီးတော့တညလုံးစူးစမ်းပြီးရှာတာပဲမရဘူးဒါပေမဲ့ယေရှုရဲ့အတန်တော်ထဲမှာစကားအတန်ထဲမှာငါးတွေရှိတယ်ယေရှုရဲ့အတန်တော်ထဲမှာမိတ်ဆွေတို့ကျမ်းမာခြင်းရှိတယ်အဲ့ဒါကိုကျွန်တော်တို့ရှာဖို့အတွက်လိုတယ်ယေရှုရဲ့အတန်တော်ထဲမှာမိတ်ဆွေတို့ငြိမ်သက်ခြင်းရှိတယ်အဲ့ဒါကိုကျွန်တော်တို့ရှာဖို့အတွက်လိုတယ်ယေရှုရဲ့အတန်တော်ထဲမှာမိတ်ဆွေတို့လွတ်မြောက်ခြင်းရှိတယ်တဲ့အတွက်လမ်းပြခြင်းရှိတယ်အရင်ဦးဆုံးကျွန်တော်တို့ဘာရှာဖို့အတွက်လိုတယ်ဖခင်ရဲ့အတန်တော်ကိုရှာဖို့အတွက်လိုတာဖြစ်တယ်သူ့ရဲ့စကားကိုနားထောင်ဖို့အတွက်လိုတာဖြစ်တယ်ဟာလေလုယာတဲ့အခုချိန်မှာလမ်းပြောင်းနေတယ်လို့ခံစားရလားသူ့ရဲ့အတန်တော်ရောက်လာရင်တစ်ချက်တည်းပဲတင်လုံးစရာတွေအားလုံးကိုတင်သိလာတော့မှာဖြစ်တယ်တင်ကိုဘာခိုင်းနေဆိုတော့ဖခင်ရဲ့အလိုတော်ကိုတင်သိလာတော့မှာဖြစ်တယ်အာမင်ကျွန်တော်တို့အမှုတော်ဆောင်တဲ့အခါမှာတခါတလေမှာကျမတို့ဘလို့ထင်တယ်လဲဆိုကျမအရန်လုံနိုင်တယ်ကျမအရန်စူးစမ်းနိုင်တယ်ကျမအရန်အားထုတ်တဲ့အခါမှာဖခင်တကယ်ကျမကိုပို့ချစ်တယ်လို့ကျမခံစားတယ်နော်တိမ်ဖန်များဆိုအဲ့ဒီအတွေးခေါ်တွေကအမြဲတမ်းဝင်တာဖြစ်တယ်ကျမဘာမှမလုပ်နိုင်တဲ့အချိန်မှာဘာမှမဆက်ကပ်နိုင်တော့တဲ့အချိန်မှာတော့ဖယားသခင်ကလည်းငါ့ကိုကောင်းကြီးပေးမှာမဟုတ်ဘူးငါ့ကိုလည်းဖယားသခင်ငါ့ကိုချစ်တဲ့အချစ်တွေယော့သွားမယ်ငါ့ရဲ့ကောင်းကြီးတွေကလည်းယော့သွားမယ်လို့ကျွန်မထင်တယ်ကျွန်မပို့လုပ်တဲ့အခါမှာပို့ကြိုးစားတဲ့အခါမှာငါ့ကိုဖယားသခင်ကပို့ပြီးမျက်နှာတာပေးမယ်ပို့ပြီးကောင်းကြီးပေးမယ်ကျွန်မအရန်ကြိုးစားခြင်းတဲ့သူဖြစ်တယ်တခုခုဆိုရင်အငြိမ်မနေနိုင်ဘူးအမြဲတမ်းတစ်ခုခုကိုလုံနေရမှကျမအတွက်နားတယ်ဆိုတာကအယံကိုမှတော်တော်မဖြစ်နိုင်တဲ့အရာဖြစ်တယ်အမြဲတမ်းတစ်ခုခုကိုလုံနေမှမလုံပဲနဲ့ဘာမှကိုမနေတတ်တာမလုံဘူးဆိုရင်အတွေးခေါ်ကဟာမဖြစ်ဘူးဖခင်တခင်ငါ့ကိုအသုံးပြုတဲ့အရာတွေယော့သွားမယ်ငါလုံးမဆိုတဲ့အရာပေါ်မှာမူတည်တဲ့အခါမှာတစ်ခါတလေမှာမောပန်းခြင်းနဲ့ခံစားရတယ်တကယ်တော့ဖခင်ရဲ့နှလုံးသားကအဲ့လိုမဟုတ်ဘူးဖြစ်တယ်ဖခင်ရဲ့နှလုံးသားကတင့်ကိုချစ်လို့ကိုမှချစ်တာတင့်ကိုကောင်းကြီးပေးခြင်းလို့ကိုမှကောင်းကြီးပေးတာအဲ့ဒီဖယားသခင်ရဲ့ဂျေဇုတော်ဆိုတဲ့နှလုံးသားဂျေဇုတော်ကိုတည်တတ်တဲ့နှလုံးသားနဲ့ငါလုံလို့ငါဆွတောင်းနိုင်လို့ငါအယံကောင်းလို့ငါလုံနိုင်လို့မဟုတ်ပဲနဲ့ဖယားကိုကျင့်နေစေတဲ့အရာကဘယ်အရာလဲနော်ဖယားသခင်ရဲ့ဂျေဇုတော်ပေါ်မှာမူတည်တဲ့နှလုံးသားဖြစ်တယ်။အော်ဖယားသခင်အရာအလုံးလုပ်ပေးမှာဖြစ်တယ်။ဖယားသခင်ကိုစိတ်ချခြင်းဖြစ်တယ်။ဖယားသခင်မှာခိုးလုံခြင်းဖယားသခင်ကို surrender လုပ်ခြင်းအရာအလုံးကိုတော့လုပ်ပေးမယ်ဆိုတဲ့စိတ်ချခြင်းနဲ့မျက်မှောက်တော်မှာသူ့ရဲ့အတန်ကိုနားထောင်ခြင်းကအကောင်းဆုံးသောအရာဖြစ်တယ်။အာမင်တဲ့အများကြီးလုံနေတာချက်ဖယားတကယ်အလိုရှိတဲ့အရာတစ်ခုကိုတင်လုံနိုင်လိုက်တဲ့အရာကအဲ့ဒါဖယားရဲ့အမှုတော်ဆောင်တာဖြစ်တယ်ယေရှုကအများကြီးကိုသူလုံတာတဲ့ဖခမဲတော်လုတ်ခိုင်းတဲ့အရာတွေကိုလုပ်တယ်ဖခမဲတော်ရဲ့အတန်ကိုနားထောင်တယ်ဖခမဲတော်သွားခိုင်းတဲ့နေရာပြောခိုင်းတဲ့အရာတွေကိုပြောတယ်အာမင်အဲ့ဒါကဖယားရဲ့နှလုံးသားကိုကျေနပ်စေတဲ့အရာဖြစ်တယ်ရှောလုရဲ့အသက်တာမှာအကောင်းဆုံးလို့သူထင်တယ်အကောင်းဆုံးဘုရားသခင်ကရန်သူတွေကိုဖျက်ဆီးခိုင်းတယ်ဒါပေမဲ့သူထင်တာကနော်အကောင်းဆုံးသောအရာတွေကိုယူရမယ်အာမလက်လူမျိုးတွေစီကနေအကောင်းဆုံးသောအရာတွေကဘုရားသခင်ကိုပူဇော်ဖို့အတွက်ဆိုပြီးယူလာတယ်ဘုရားသခင်ကပြောတယ်
ဓမ္မရာဇဝင်ပထမဆုံးအခန်းကြီး20မှာရှမွေလကလည်းထာဝရဘုရားအမိန့်တော်ကိုနားထောင်ခြင်း၌အားရတော်မူတကယ်သို့မီးရှို့ရာရဲ့အစရှိသောရစ်မျိုးတို့ကိုပူဇော်ခြင်းထက်အားရတော်မူသလိုအလိုတော်တို့လိုက်ခြင်းသည်ရစ်မျိုးထက်တာ၍ကောင်း၏နားထောင်ခြင်းသည်တိုးသီးစီဦးထက်တာ၍ကောင်း၏ညင်းဆန်သောသဘောသည်နတ်ဆိုးနှင့်ပေါင်းဖော်ခြင်းကဲ့သို့၎င်းခိုင်မာသောသဘောသည်ဘေးတင်တစားကိုတုံးခြင်းကဲ့သို့၎င်းအပြစ်ကြီး၏အဲ့ဒါအပြစ်ဖြစ်တယ်တဲ့ကျမတို့အကောင်းဆုံးဖြစ်တယ်ကိုယ် idea နဲ့ကိုယ့်ရဲ့အသွေးခေါ်နဲ့ဒါကောင်းလိမ့်မယ်လို့ထင်တဲ့အရာတွေအားလုံးကနော်အပြစ်တောင်မှဖြစ်သွားရောဖခင်ရဲ့စကားနားမထောင်တဲ့အခါမှာဒါကြောင့်မို့ကျမတို့အသက်တာမှာဖခင်ရဲ့အတန်တော်ကိုနားထောင်ဖို့အတွက်အာယုံစိုက်တတ်ဖို့အတွက်လို့ကျမတို့ကတိုးဖြစ်တယ်သူကတိုးထင်းဖြစ်တယ်တိုးတွေကအမြဲတမ်းတိုးထင်းမပိုင်မသွားတတ်တယ်လို့နေဖခင်ရဲ့အတန်တော်ကိုနေ့ရက်တိုင်းမှာလိုအပ်တယ်ကိုရဲ့အတန်ကိုကြားကြတယ်ဒီကိုရောသမီးကိုစကားပြောပါကိုရဲ့အတန်တော်ကဒီအမှုအရာပေါ်မှာဘာအလိုရှိတယ်ဒီအိမ်ကိုဝယ်စေချင်တာလားမဝယ်စေချင်တာလားဒီစီးပွားရေးကိုဘသူတွေနဲ့စားစေချင်တာလဲမစားစေချင်တာလဲဖခင်ရဲ့အလိုတော်ကိုမေးလျှောက်ဖို့အတွက်ဆုတောင်းဖို့အတွက်သူ့ရဲ့အထံတော်မှာအရင်နားထောင်ပြီးမှနေဖို့အတွက်လိုတာဖြစ်တယ်။ဒါမှဖခင်သခင်လမ်းပြခြင်းဖခင်ရဲ့အတန်တော်ကတဲ့အတွက်အကောင်းဆုံးသောအရာဖြစ်တယ်။နေ့တိုင်းမှာသူ့ရဲ့အတန်တော်ကိုနားထောင်ရအောင်နေ့တိုင်းမှာကိုရောအတန်တော်ကိုနားထောင်ခြင်းနဲ့ကိုရောအတန်တော်ကိုကြားခြင်းနဲ့ဆိုပြီးကျမ်းစာဖတ်ဖို့အတွက်ဖြစ်တယ်နေ့တိုင်းကိုရောအတန်တော်ကိုကြားခြင်းနဲ့ဆိုပြီးဆုတောင်းဖို့အတွက်ဖြစ်တယ်ကိုရောအတန်တော်ကိုကြားခြင်းနဲ့ဆိုပြီးချောရောပါရစကားနဲ့ဖခင်နဲ့ယဉ်နီးဖို့အတွက်ဖြစ်တယ်ဖခင်သခင်နဲ့အချိန်ယူဖို့အတွက်ဖြစ်တယ်ဖခင်ရဲ့အတန်တော်ထဲမှာအရာခတ်သိမ်းရှိတာဖြစ်တယ်ဖခင်ရဲ့အတန်တော်ကိုနားထောင်ဖို့အတွက်မျက်မှောက်တော်တွေကိုတိုးဝင်ရအောင်ဆိုတဲ့နှုတ်ကပတ်တော်နဲ့ကျွန်မခွန်အားပေးခြင်းတာဖြစ်တယ်။အရောက်ချင်းစီတိုင်းပေါ်မှာဘုရားသခင်အထူးကောင်းကြီးပေးပါစေ။